သင်ဟာ SPS မြန်မာပိုင်းနဲ့အတူရှိနေတာပါ sps.com.au/burmizma promo 2k ရတဲ့သတင်းစာမားတွေကိုရှားဖွေပါ SPS မြန်မာပိုင်းကိုအင်ကာနဲ့စနေနေ့ည10:00နာရီမှနားဆင်နိုင်တယ်လို့ online ကနေလည်းအချိန်မီနားဆင်နိုင်ပါပြီFirst Nation Stolen Generation မှာလွတ်မြောက်လာသူများစိတ်ခံစားမှုဆိုင်ရာခရီးစဉ်ကိုပြန်အမှတ်ရဆိုတဲ့ဆောင်းပါးကိုယခုတင်ဆက်ပေးမှာဖြစ်ပါတယ်။ New South Wales ရှိ Dunghati ဌာနေတိုင်းဒေသနိုင်ငံတွင်၃ရက်ကြာစူဝေးခြင်းသည်နာမည်ဆိုးဖြင့်ကြော်ကြားခဲ့သော Kinchila Boys Home ကိုဖွင့်လှစ်ခဲ့တဲ့နှစ်တရာပြည့်မြောက်နေ့ကိုအမှတ်ရခဲ့ကြပါတယ်။စင်နီမျိုးမှအသက်ရှင်ကျန်ရသူများနဲ့ကျန်ရသူများရဲ့သားမေးများသည့်စင်ထရယ်ပူရာယုံမှယထာတစဉ်ဖြင့်၎င်းနေအိမ်နေရာသို့ပြန်လည်ထွက်ခွာလာကြပါသည် First Nation အမျိုးသားအုပ်စုတစုသည်နာကျင်စရာကောင်းသောအတိတ်ကိုပြန်ပြောင်းရန်စိတ်ပိုင်းဆိုင်ရာခရီးကိုရှောက်လှမ်းခဲ့ကြခြင်းဖြစ်ပါသည် New South Wales ရဲ့မြောက်ဖက်ကန်ယူတာရှိနာမည်ကြီး Kinchila Boys Home မှအသက်ရှင်ကျန်ရသူများသည်အတိတ်ကိုသတိရပြီး၎င်းတို့ရဲ့ခန္ဓာရည်အားဂုံပြူရန်ပြန်သွားကြခြင်းဖြစ်ပါလေ။ Uncle Bobby Young ကသူပြန်လာတာနဲ့ပတ်သက်ပြီးခံစားချက်တွေရောထွေးနေတယ်လို့ပြောဆိုပါလေ။ Feeling happy, sad. Go back to that place. I still think of memories of what Bobby all went through and all that. အဲ့ဒီနေရာကိုပြန်သွားရတာပျော်ပြီးဝမ်းနည်းစရာပါပဲ။ကျွန်တော်ဖြတ်သန်းခဲ့ရတဲ့အမှတ်တရတွေဖြတ်သန်းခဲ့သမျှအရာတွေအားလုံးကိုတွေးနေတုန်းပါပဲ Kinchila Aboriginal Boys Training Home ကို New South Wales အစိုးရမှ1920ခုနှစ်များမှ1980ခုနှစ်များအထိနှစ်ပေါင်း50ကျော်လည်ပတ်ခဲ့ပါတယ် Aboriginal Protection Act of 1909ရဲ့လမ်းညွှန်ချက်အရအစိုးရကအသက်5နှစ်မှ15နှစ်ကြား Aboriginal ယောက်ျားလေးများကို၎င်းတို့မိသားစုမှဖယ်ထုတ်ပြီး Kinchila Home သို့ပို့ဆောင်ခဲ့ပါတယ်။ဒါကကိုချင်းတရားသို့မဟုတ်ရုပ်ပိုင်းဆိုင်ရာကောင်းကျိုးလို့ဆိုထားပါတယ်။ Uncle Bobby Young သည်လူပြူအော်စတြေးလျလူအဖွဲ့စည်းတွင်ပေါင်းစည်းရန်ခိုးယူခံရတဲ့သူများကဲ့သို့ယောက်ျားလေး600ခန့်ရှိကြောင်းပြောဆိုပါတယ်။ There were 600 boys that went through there. There's only 49 of us left.When you walk through the gates of Earl, what we call, it wasn't a happy home. It was a sad home. So there's got to be sad memories there when I get back there. Eri ma, kaung li chao a kan shi de. Ngaye da ka gu, phyat shao twa de kha, ngaru kho wo do, yi niya di, pyo shwin siya niya mahu do jang, wan ne siya bin phit par de. Da jang chano, Eri gu pyan yauk de kha, wan ne siya, amat diya rui si ba lai me.အသက်ရှင်ကျန်ရသူတချို့နဲ့၎င်းတို့ရဲ့မိသားစုများသည် Kinchila Boys Home ဖွင့်ပွဲနှစ်တရာပြည့်အထိမ်းအမှတ်ဖြင့်ဒန်ဟာတီနိုင်ငံတွင်၃ရက်ကြာစူဝေးရန်အတွက်စင်နီမြို့ Central Station မှယထာဖြင့်9နာရီခွဲကြာခရီးထွက်ခဲ့ကြပါသည်။ယခုအခါအဆိုပါနေရာအား Kinchila Boys Home Aboriginal Corporation ကိုခေါ်သောအကျိုးမြတ်မရှိသော Aboriginal အသိုင်းဝိုင်းထိန်းချုပ်သောအဖွဲ့အစည်းမှဥဆောင်သော First Nation ပိုင်ဆိုင်မှုကိုလွှဲပြောင်းပေးလိုက်ပြီဖြစ်ပါလေ။အဖွဲ့အစည်းမှ Taylor Fitzgerald က၎င်းသည်စိန်ခေါ်သည့်သတင်းပတ်ကုံရက်ဖြစ်မည်ဟုပြောကြားတော်လဲအသိုင်းဝိုင်းသည်အတူတကွလက်တွဲပြီးရှင်းသမှုကိုဂုံပြူရမျှော်လင့်ထားကြောင်းပြောဆိုပါရယ်။ There's boundaries and battles that come with that but really making sure that you know we're surviving through what has happened to us as people but not only just for our uncles so you know it's going to be a really deadly weekend you know there's going to be music there's going to be dancing there's going to be art you know there's going to be kids activities just really promoting everything of what Kinchila Boys Home is as an organization but mainly you know supporting that truth telling that our uncles do on a daily basis နေနေမိတွေနဲ့တိုက်ပွဲတွေရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ဦးလေးတွေအတွေ့တင်တာမဟုတ်ပါဘူး။ကျွန်တော်တို့လူတွေဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကနေကျွန်တော်တို့ရှင်းသန်နေတယ်ဆိုတာသိကြအောင်လှုပ်ဆောင်တာပါ။ဒီတော့တကယ်ကိုအထူးတလဲတင်းငွေနေပိတ်ရက်ဖြစ်ပါမယ်။အဲ့ဒီမှာတေးဂီတတွေရှိမယ်၊ကခုံမယ်၊အနုပညာတွေလုပ်မယ်၊ခလေးလှုပ်ရှားမှုတွေလည်းလုပ်ပါမယ်။
ကင်ချီလက် Boys Home မှာအဖွဲ့အစည်းတစ်ခုအနေဖြင့်အရာအားလုံးကိုအမှန်တကယ်အရာကိုမြင့်တင်နေတော်လဲကျွန်ုပ်တို့ရဲ့ဦးလေးများနေ့စဉ်နေ့တိုင်းပြုလုပ်နေကြသောအမှန်တရားကိုအဓိကအားဖြင့်ထောက်ခံအားပေးနေတာပါနောက်ထပ်အသက်ရှင်ချင်ရသူ Uncle Willie Leslie ကဤတင်ရာကိုလာရောက်လဲပတ်ဖို့မျှော်လင့်နေတယ်လို့ပြောဆိုပါတယ် I'm looking forward to it. Yeah, really looking forward to it. It's a nice area. I like that. ကျွန်တော်အဲ့ဒါကိုစောင့်မျှော်နေပါတယ်။တကယ်ကိုစောင့်မျှော်နေတာပါ။ตายရတဲ့နေရာတစ်ခုပါ။ကျွန်တော်နှစ်သက်ပါတယ်။2018ခုနှစ်အတွင်း Australian Institute of Health and Welfare မှာ Australia တွင် Stolen Generation မှာအသက်ရှင်ကျန်ရစ်သူ18,000ရှိကြောင်းတွေးရှိခဲ့ပြီး The Healing Foundation မှ First Nation Australia များရဲ့သုံးဘုံတစ်ဘုံကျော်သည်အသက်ရှင်ကျန်ရစ်သူများရဲ့မျိုးဆက်များဖြစ်တယ်လို့ခန့်မှန်းထားပါတယ် Data Fitzgerald က Central Station မှခရီးစဉ်ကိုစတင်သည့်လောက်ရက်သည်ကလေးသူငယ်များခိုင်းစေခံရသောခရီးစဉ်ကိုရောင်းပြန်ဟန့်နေသောကြောင့်သိသာထင်ရှားတယ်လို့ပြောဆိုပါတယ် Of course our uncles in the part of their truth telling they say that you know Central Station has such a massive impact as a lot of the time that this is where their story or their personal experiences started you know taking that journey to be placed into that boys home and then of course you know some uncles talk about howyou know being dumped here after that and then just you know with all that trauma and impact and then having to make their own way ဟုတ်ပါတယ်ကျွန်တော်ဦးလေးတွေဟာသူတို့ရဲ့အမှန်တရားရဲ့တစိ့တစ်ပိုင်းအနေနဲ့သူတို့ပြောတာက Central Station ဟာသူတို့ရဲ့ဇလန်းဒါမှမဟုတ်သူတို့ရဲ့ကိုရေးကိုတာအတွေ့အကြုံတွေကအဲ့ဒီကောင်လေးတွေရဲ့အင်ကြီးစဉ်းစားနေတဲ့အချိန်တော်တော်ကြာတဲ့အထိကြီးကြီးမားမားသက်ရောက်မှုရှိတယ်လို့ပြောကြပါတယ်ပြီးတော့ uncle တချို့ကအဲ့ဒီနောက်မှာဒီနေရာကိုဘလို့ဆွန့်ပစ်ခံရတယ်လေပြီးတော့စိတ်တန်ရာတွေနဲ့ရိုက်ခတ်မှုတွေနဲ့ကိုလန်းကိုလောက်ရမယ်ဆိုတဲ့အကြောင်းကိုပြောကြပါတယ်ညူဆာဝေသေယူပို့ဆောင်ရေးမှ Brian Shimadri က၎င်းရဲ့ဌာနနဲ့ညူဆာဝေအစိုးရတစ်ခုလုံးသည်ဒီကုသခြင်းနဲ့အတူရှေးဆက်သွားနိုင်ရန် Stolen Generation များကိုကူညီဆောင်ရွက်ပေးရာတွင်၎င်းရဲ့အခမ်းကဏ္ဍကိုအသိမှတ်ပြုရန်အရေးကြီးကြောင်းSo I think it's very important to acknowledge the trauma and pain that trains played in part of the journey for Aboriginal people, certainly with the Kinchilla boys and from other sites and homes. I think the trauma and intergenerational trauma that's caused is something that Transport and New South Wales Trains certainly want to work forward with reconciliation and continue to support our Aboriginal people and Aboriginal communities and our Aboriginal workforce. Aboriginal Miatwe.ခီးစဉ်တစိ့တစ်ပိုင်း၌ယထာမြမပေးဆောင်ခဲ့သောဒဏ်ရာနှင့်နှာချမှုကိုအသိမှတ်ပြုရန်အတွက်အလွန်အရေးကြီးတယ်လို့ကျွန်တော်ထင်ပါတယ်။အလယောက်ကြားလေးများနဲ့တခြားနေရာများနဲ့နေအိမ်များမှဖြစ်ပေါ်လာသောစိတ်ဒဏ်ရာနှင့်မျိုးဆက်သစ်စိတ်ဒဏ်ရာများသည်ပြန်လည်ပေါင်းစည်းရေးနှင့်အတူရှေ့ဆက်လှုပ်ဆောင်လိုသော Transport New South Wales ယထာမြသည်ဒေဂျာပေါက်ပြန်လည်သက်မြတ်ရေးနှင့်ကျွန်ုပ်တို့ရဲ့ Aboriginal အသိုက်အဝန်းကိုဆက်လက်ပံပိုးကူညီလိုသည့်အရာဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။ကျွန်ုပ်တို့ရဲ့ Aboriginal လောက်သားအင်အားပါ။ Through Telling ရှင်သန်ခြင်းဇာတ်လမ်းများခွန်အားနဲ့အနာဂတ်အတွက်မျှော်လင့်ချက်ဇာတ်လမ်းများကိုသီးသာထင်ရှားသောသုံးချက်ချပြုလုပ်ကြမှာဖြစ်ပါတယ်။ Uncle Bobby Yanga ကင်ချီလာကိုနောင်လာနောက်သားမျိုးဆက်များအတွက်ကုသရာနေရာတစ်ခုအဖြစ်မြင်လိုတယ်လို့ပြောဆိုပါတယ်။ What I would like to see that happen is If we can get the site back, we want to turn it into a healing place, museum, and have units and cafe and that. And there's opportunity for our families, our grandkids, and our descendants, so they can carry that future on for us. ကျွန်တော်မြင်ချင်တာကဒီတီနီယာကိုပြန်ရနိုင်ရင်အဲ့ဒါကိုကုစားရနေရာပြတိုက် unit တွေ coffee sign တွေဖြစ်ပြောင်းလဲချင်ပါတယ်ပြီးတော့မိသားစုတွေမြေးတွေသားမြေးတွေအတွက်အခွင့်အလမ်းရှိပါတယ်။သူတို့ဟာကျွန်ုပ်တို့အတွက်ထိုအနာဂတ်ကိုသယ်ဆောင်သွားပေးနိုင်ပါတယ်။ဒေါ်ရရှိမြတ်မြ NITV သတင်းမှ Ricky Kirby နဲ့ SBS သတင်းဌာနက Sam Dover ရဲ့ဆောင်းပါးကို
ဘာသာပြန်တင်ဆက်ပေးထားတာဖြစ်ပါတယ်ခင်ဗျာ sbs.com.au/bemis ကို home နေရာမှာထားပြီးတော့အမြဲတမ်းနားဆင်နိုင်ပါတယ်နောက်ဆုံးရသတင်းတွေစောင့်မားတွေနဲ့စစ်တမ်းတွေမှာပါဝင်ပြီးတော့ဆက်သွယ်မှုလုပ်နိုင်ပါတယ် sbs.com.au/bemis ဖြစ်ပါတယ်ရှင်SPS မြန်မာပိုင်းကို Facebook ပေါ်မှာ like ရှာပြီး like မျှဝေမှတ်ချက်ပေးပါ